ลูกบัวมาตะชูชูตะไดไดเนี่ยดอดาจี้เดปกโกเตียวหากรรมกองอาจารย์มลาโลคุยผิดเห็นเลยคุยซูเวผิดแจ้ผิดเห็นเลยโหขุดดีขอโหเสดดีเสดแจ้ซูเวผิดง่ผิดรู้ရှင်เลยง่ซูเวนัวผิดเห็นตองมาเวโหนัวคุยดีนัวคุยตะชูชูลงเดนัวซูผิดเนาะดีเดซูเห็นเนาะจ้ารู้อกอมลาวนี่ไก้ซ่าเดฉินนี่รู้สุดะอกอมยูรีตั้วผิด ทวาดตมะริหาไอ้ไดแมไอ้ลั่นจ้องหมอยောက်ตัวมาเปลี่ยนနိုင်มูဆိုလို့ရှင်ไอ้လั่นจ้องยောက်တရိษံနေကိုကြည့်အေးအေးချမ်းချမ်းနေတယ်တရိษံရှိတယ်စူးစူးပူပူရံလုတ်နေတယ်တရိษံလည်းရှိတယ်အကဲခတ်ပြီးတော့ကြည့်ရံလုတ်တတ်တဲ့တရိษံတရိษံတမျိုးတည်းတယ်မယ်ရံလုတ်တဲ့တရိษံရှိတယ်ရံမလုတ်တဲ့တရိษံရှိတယ် ခွေးထဲမှာလဲသဘောကောင်းတဲ့ခွေးရှိတယ်သဘောဆိုးတဲ့ခွေးရှိတယ်เนาะအမှတ်တမဲ့နေရင်တော့မသိဘူးတေချာကြည့်လို့ရှင်ခွေးဟာကြိုက်တတ်တဲ့ခွေးရှိတယ်မကြိုက်တတ်တဲ့ခွေးရှိတယ်ကြိုက်တဲ့ခွေးဆိုတာသဘောဆိုးလို့ကြိုက်တာเนาะသဘောမဆိုးတဲ့ခွေးကလူလာရင်အမီးနံပြီးတော့ခင်တတ်မင်တတ်တယ်ပေါ့အဲ့တော့ဒီသဘောတွေဟာဆင်ញံ ไม่ได้ชื่อได้คุยเนี่ยดอดาจี้ได้คุยไม่ได้ปี้ได้คุยเนี่ยดอดาจี้ได้คุยดีโหลผิดอ่ะนะบวชมาไม่เปลี่ยนมุสรุษิตะช่องลงหาดอดาตมะผิดไปนอกซ้องโกดอดาโกไม่ทิ้งไหนเนี่ยค่ะดอดาเนี่ยเตซ้องตัวลุษิเอ็มดามะซินเยได้อเป็งเยจ่ายอกตัวไหนนะบ่โกดอดากูปุ๊บไปไล่ได้ตะบ่ทั่วดูเวล้อบะจี้ได้หลูเนี่ยล้อบะเน่ได้หลู ကိုရှိမှာရှိနိုင်ကိုကိုကိုလည်းဆင်ញံသုံးသက်ကြည်ရလောဘကြီးတဲ့လူလောဘကိုမထိနိုင်မသိနိုင်တဲ့အခါကိုပစ္စည်းနဲ့တင်အားမရဘူးသူများပစ္စည်းကိုယူတယ်ဆိုတော့ပြစ်မှုတစ်ခုကျွလွန်လို့ဒုက္ခရောက်တာမျိုးတွေဖြစ်လာတတ်တယ်ပေါ့မတရားတဲ့နေနဲ့သူများပစ္စည်းရအောင်ယူတဲ့လောဘမျိုးဖြစ်လာလို့ရှင်ပို့ပြီးတော့ဆိုးတာပေါ့အဲ့ဒါလို့ကိုယ့်ရဲ့ဇယိုက်တွေအကျင့်ဆိုးတွေကိုတိတဲ့အချိန်မှာ
ငါးငါးဆယ်ဇတ်တွေကိုကြည့်ရှင်အင်္ဂုလိမာလာဘဝရဲ့ကိုလေးလာကြည့်ရှင်အင်္ဂုလိမာလာဟာသူ့ဘဝဇာလန်းနေမှာခတ်ချမ်းညာနေကြည့်ပဲအကုန်လုံးเนาะနောက်ဆုံးဘဝမှာလည်းကြည့်ရဟန္တာဖြစ်မဲ့ဘဝတော်မှာပဲလူသားသမားကြီးဘဝနဲ့ဖြစ်ရသေးတာပဲလေစကအဲ့လိုကြမ်းနေတတ်တယ်ကိုကိုယ်တိုင်တတိထားပြီးတော့မပြေမှုဆိုလို့ရှင်ဇတ်ချမ်းနေ